မလုံးမနဲ့ကာစီနိုတို့ကိုကစားရတာဟာတိတ်ကိုဆိတ်လို့ရှာဖို့ကောင်းပါတယ်။ဒီလိုဆိတ်လို့ရှာစရာကောင်းတဲ့အရာတွေကိုပြုလုပ်ဖို့အတွက်အကောင်းဆုံးမြန်ပတ်။တင့်ကိုဒီလိုဆိတ်လို့ရှာစရာအကောင်းဆုံးကစားပွဲတွေစီတို့အဆင့်မြင့်ဆောင်ဝယ်နဲ့ခေါ်ဆောင်သွားမယ့်ကုမ္ပဏီကြီးဖြစ်ပါတယ်။အကောင်းဆုံးဝန်ဆောင်မှုတွေနဲ့လူကြီးမင်းရဲ့ရည်မှန်းချက်များကိုတည်ဆောင်သွားဖို့မြန်ပတ်ကလည်းဆောင်ရွက်နေတာပါ။ဘဝဟာတိတ်ပွဲတစ်ခုပါပဲ။တင်းနဲ့အမြဲတူရှိနေတဲ့မြန်ပတ်။မင်းသားနှစ်ယောက်တက်လာတဲ့ခါမှာမိုင်းတို့ငန်းတာပေါ့နော်အပြင်မှာမိုင်းကြီးကမငန်းဘူးအဲ့လိုတော့ကွာမိုင်းကြီးကအပြင်မှာအင်္ဒြေရရတယ်ခုတ်ခုတ်ကိုမဟုတ်ပြောမမိုင်းအင်္ဒြေရရတယ်နောက်အဲ့လိုမျိုးလိုက်ပြီးတော့နည်းနည်းတရုတ်မပြတ်ဘူးပေါ့အမတ်တရားကအေးရွားတယ်နော်မနေ့6နိုင်တည်းကနေပြီးတော့အင်အားထွက်ရတယ်ရှူတင်ကို9နိုင်ရောက်ဘကိုးရုံးမှတော်တယ်ကိုသွားရတယ်အဲ့ကားပေါ်မှာလည်းအိတ်သွားတယ်နောက်မင်းသားမလာမချင်းလည်းအိတ်ပြီးစောင့်နေအဲ့လိုမျိုးအေးရောလုံးဝအားရခြင်းနဲ့မရှိဘူးမာကြီးဒီဆက်ကားမှာမာကြီးလိုအပ်ချက်တွေအများကြီးရှိနေတယ်ဟုတ်ပြင်စင်ချင်းဆိုတာတဲ့ဟိုကရိုက်တာမတူတဲ့အခါကျတော့မာကြီးအတွက်ဟိုလှုပ်တဲ့ဟိုပေါ့လှုပ်တဲ့အခါမှာမာကြီးဒရမာက experience ရှိပြီးသားဆိုဒရမာကားသာရိုက်ပြန်ဆိုမာကြီးဒီထက်ပိုကောင်းတယ်ဟုတ်ပါဟုတ်ပါဒီလိုကြီးဟုတ်ပါတယ်ပါကြည့်ရတဲ့အခါမှာဘယ်လိုခေါမလဲအဲမိုင်းအိုက်တင်လုတ်တဲ့အခါမှာနည်းနည်းဒီဟာတကားဆိုအိုဗာလုပ်ရတယ်ဆိုတဲ့အခါမှာမိုင်းရအိုဗာတော့မရအိုဗာဖြစ်ဖို့နေနေတသားဟိုလစ်မစ်တောင်မရဘူးဖြစ်နေတယ်မိုင်းရအဓိကတော့ဟိုပေါ့ဒီလူလောကထဲမှာဖြစ်လိဖြစ်တာရှိတယ်ဒီချစ်တာတွေနောက်တန်ရောစင်နေပြီးတော့ရှင်မေတ္တာတရားတွေပေါ့အဲ့ဒါကိုအခြေခံတာမျိုးလေးရိုက်ချင်တာမျိုးပေါ့နော်စဉ်းစားထားတာတော့မဟုတ်ဘူးမိုင်းရိုက်ချင်တဲ့ဇာတ်လမ်းနှစ်ခုရှိတယ်ဟိုဝိတုကလည်းဟိုရိုက်ဖို့ပေါ့လေအဲ့ဒါလေးတစ်ခုကန်းလန်းထားတာမျိုးရှိတယ်ကိုကန်းလန်းတာမဟုတ်ကိုစိတ်ကူးထားတာလေးရှိတယ်အဲ့ဒါလေးရိုက်ချင်တယ်နောက်ဇာတ်လမ်းတစ်ခုကမိုင်းကိုယ်တိုင်ရိုက်ချင်တဲ့ဇာတ်လမ်းပေါ့နှစ်ပုတ်ရှိတယ်အဲ့ဒီနှစ်ပုတ်ကလေးကတော့မိုင်းအရန်ရိုက်ချင်နေတာမျိုးပေါ့နော်ဒါပေမဲ့ဟိုဟိုတလောကဗီဒီယိုလဲဈေးကွက်ကမကောင်းဘူးနောက်တစ်ခုကဟိုဘယ်လိုခေါ်ရုပ်ရှင်ကားကြီးကြတော့လဲမာကြီးရိုက်ဖို့ငွေချေးမတက်နိုင်ဘောเนาะမတက်နိုင်ဆိုတာမရင်းလိုက်ချင်ဘူးဗောเนาะအဲ့လိုမျိုးတော့ရှိတယ်နောက်မာကြီးရိုက်မဲ့ဇက်လန်းထဲမှာလဲမင်းသားတွေကအစ်စ်တွေဖြစ်တော့ဈေးကွက်ဝင်မင်းသားမဟုတ်တဲ့အခါကြတော့ဟိုဘာပဲဖြစ်ဖြစ်ဟိုဈေးကွက်အရာပြန်တွက်လို့ရှိရင်မအောင်မြင်နိုင်ဘောเนาะဇကာအားဖြစ်တော့အောင်မြင်မယ်ဗောအဲ့လိုမျိုးဆိုတော့မရင်းရဲလိုက်သေးတာဗောเนาะအဲ့တော့ဗီဒီယိုနည်းနည်းပြန်ပြီးတော့ခက်ကောင်းလာတော့ဗီဒီယိုပဲရိုက်တော့မှာဟုတ်အဲ့ဒါလည်းသမီးရဲ့အမှန်တကယ်မိုင်းရရိုက်ချင်တဲ့စိတ်ပဲရှိတယ်ဒါပေမဲ့ဟိုဘယ်လိုခေါ်မလဲ TV channel တွေကိုသွားပြီးတော့ဟိုဘယ်လိုခေါ်မလဲအကူအညီတောင်းရတာမျိုးတွေနည်းနည်းစူးစမ်းရတာမျိုးတွေမိုင်းသိပ်မလုပ်ချင်ဘူးပေါ့ဘာကြောင့်လဲဆိုတော့ဟိုသူတို့လည်းကိုယ်လိုချင်တဲ့ခါမျိုးလည်းရှိတယ်မလိုချင်တဲ့ခါမျိုးလည်းရှိတယ်အားနာမှလည်းကိုယ်အားနာပြီးတော့ဟိုမငင်းချင်တာမျိုးအာနာယူလက်ခံလိုက်ရတာမျိုးလည်းမဖြစ်ချင်ဘူးပေါ့နော်အဲ့တော့ဇကားလေးကျင်နေကောင်းလို့ပရိသတ်ထက်အားပေးတာမျိုးလို့တော့ဟိုပရိသတ်ရဲ့အားတော့မိုင်းပုံလိုချင်တာမျိုးပေါ့နော်ဒီဇကားလေးကဟာတာကဖြစ်တယ်ဟိုရည်စရာပေါ့နော်ရည်ကျင်တဲ့လူပြောချင်တဲ့သူတွေလာကြည့်ပါလို့ဟိုဘယ်လိုခေါ်မလဲဇကားကတော့ပညာပေးလို့အကျိုးရှိမယ်လို့ဘာလို့မဟုတ်ဘူးပေါ့ဒါရည်စရာဟာတာပဲဖြစ်တဲ့အတွက်ဟိုပြောစရာတစ်ခုအနေနဲ့လာကြည့်ပါလို့ပြောချင်ပါတယ်ဟုတ်